vale. Eri ai mo ti de ta bo phit pi me lo. Eri ai mo ma ga le be. Kong ne ai tha yu. Ma kong ne ai tha yu. Yu yu twi ni cha ni ni cha. Ai tha mi sa ta yu su do ba. Ai mo ma le 3 myo daw ma le chi de twi ja. Eri ai mo ye a ko su ဘောမှာမူတည်ပြီးတော့အဲ့ဒီအာယုံရဲ့အရာတာကိုခံစားတဲ့စိတ်ကြီးတဲ့ဝေဒနာ၅မျိုးနဲ့တွဲဖက်ပြီးတော့ဖြစ်သွားပါလေ။အဲ့ဒါကတော့ကောင်းတဲ့အာယုံရဲ့ပြင်ရင်သောမနတဝေဒနာဝမ်းတာတဲ့ဝေဒနာဖြစ်ပါလေ။မကောင်းတဲ့အာယုံရဲ့တွင်ရင်ဒေါမနတဝေဒနာစိတ်ဆင်းရဲတဲ့ဝေဒနာဖြစ်ပါလေ။အာယုံရိုးရိုးနဲ့ဖြစ်ပေါ်လာတဲ့ဆိုရင်တော့ဥပ္ပခာဝေဒနာနောက်တစ်ခါကိုယ်ပေါ်မှာဆံကြလာလာလေးအေးဆံကြလေးဖြစ်ပေါ်လာတဲ့သဘောကိုတော့ဒုက္ခဝေဒနာဟောဥပမာဆိုရင်အဲယာကုန်းဆိုတဲ့အာယုံပေါင်းလေးနဲ့ဟောအဲလိုအိုက်တဲ့အချိန်မှာအဲယာကုန်းလေးကိုဖွင့်တဲ့အချိန်မှာလေးလေးလေးတက်တဲ့အချိန်မှာအဲနောက်ကပန်ကာလီကိုရတဲ့အချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာဒုက္ခဝေဒနာဆိုတဲ့သဘောပေါ်သွားပါလေအဲအာယုံကနေပြီးတော့မကောင်းတဲ့ဆူဆူခံရမယ်မကောင်းတဲ့ဆရာကျမ်းတမ်းနဲ့ခရောင်းတော်ရမှာအိပ်ရမယ်နေရမယ်ဆိုရင်မိမိခန္ဓာကိုယ်ကအတော်ရတာဖြစ်မယ်မြောင်းနဲ့တိုက်တယ်လို့ဆိုရင်တော့ဒုက္ခဝေဒနာဆိုတဲ့ကိုယ်ဆင်းရဲတဲ့ဝေဒနာဆိုတာကိုကိုယ်ပေါ်မှာခံစားရမှာဖြစ်ပါလေအဲ့ဒီဝေဒနာဟာအရေးကြီးပါလေအဲ့ဒီဝေဒနာကိုလိုက်လိုက်ပြီးတော့ကဆရာတို့တိတာကိုဝေဒနာဥပဒနာလို့ခေါ်ပါလေကိုတို့ကဆရာတို့ညီကိုတယောက်ရှိပါလေအဲ့ဒီညီကိုတယောက်ရှိတဲ့ခင်ရတော့အဖိုးကြီးတယောက်ကဇာတ်တော့ထွက်ပြီးတော့ကတန်ပါဇာတ်ရဟန်းဖြစ်ပြီးတော့ပေါ့ဒီအမွေကိုခက်တာခဏတော့အကြီးစီမှာအထားခဲ့ပြီးတော့တော့ထွက်ပြီးတော့တရားရှိတဲ့ခင်ကကျတော့တဲ့မကြီးလောက်တဲ့လူကညီရဲ့အမျိုးသမီးဇနီးလောက်တဲ့ပုံပုံကြတဲ့ခင်ကကျတော့ဒီတော့ကတက်ခါရတယ်ပြီးတော့အကယ်၍များသူ့ရဲ့ခဲကိုတော့ပေါ့လူပြန်ခွဲလို့ရှိရင်တော့ငါပစ္စည်းတွေတို့အထားတဲ့ပစ္စည်းတွေကိုပြန်မရရင်တော့တို့တော့ဒါဟာရောနေသွားမှာပဲဆိုတော့ကအဲ့ဒီညာကိုသွားပြီးတော့အတက်ခိုက်တယ်ပတ်စံပြီးတော့တက်ခိုက်တဲ့ချိန်ကျတော့အဲ့ဒီညာကြီးဟိုညလာလာတဲ့လူသားသမားတွေကတက်တက်မှာဆွဲချဒီမှာကျိုးတဲ့တုတ်တွင်းတွင်းခိုင်းနေတဲ့ချိန်ကျတော့ညာကမေးတယ်မင်းသားမအောင်မင်းတို့ငါ့ကိုဒီလိုကျိုးနဲ့ထုတ်ပြီးတော့မင်းတို့တတ်တယ်ဆိုတာကဘာကိစ္စလဲကျောင်းပေါ်မှာထားရှိတဲ့ပစ္စည်းတွေကိုမင်းတို့ယူပါတက်တယ်လို့ယူပါဆိုတော့မဟုတ်ဘူးသူအကျိုးကြောင့်ပြန်ပြောပြအော်မင်းတို့ဒီလိုလားဒီလိုဆိုလို့ရှိရင်လည်းမင်းတို့ငါ့ကိုတတ်ပြီလဲတတ်ပေါ့ကွာခုလောလောဆယ်ကျိုးနဲ့ထုတ်ထားတဲ့ဥစ္စာတွေကိုငါဖြေပေးပါကွာဖြေပေးလာဆိုတော့လူသားသမားတွေကဘယ်ကြည့်လို့ရမလဲလင်းညာပြီးတော့ကယဟန်ပြည်ပြည်တော့ထွက်ပြေးနေထွက်ပြေးမှာပေါ့မဟုတ်ဘူးတလို့ဆိုလို့ရှိရင်လည်းကောင်းပြီဆိုတော့ဘေးသားမှာရှိတဲ့ကြောက်တုံးကြီးတစ်ခုကိုပေးပြီးတော့သူ့ပေါင်းသူကရိုက်ချွဲနဖက်စလုံးကဲမင်းတို့ယုံပြီလားကဲတော့ဖြီးပေးပါကွာဆိုတော့ဖြီးပေးလိုက်ပြီးတော့မှဆိုတာတွင်တွနေတဲ့အချိန်မှာသူ့ရဲ့နာကျင်တိုက်ခဲ့တဲ့ဝေဒနာကိုသူကဒေါမနတဝေဒနာမဖြစ်အောင်ဥပ္ပထဝေဒနာဖြစ်အောင်ဘလောပဲနာနာချင်းချင်းဥပ္ပကဝေဒနာဖြစ်အောင်ဒီဒုက္ခဝေဒနာကြီးကိုရှုလိုက်တဲ့အချိန်မှာမိုးမလင်းပြီးယဟန္တာဖြစ်သွားတယ်။အဲ့ဒီအချိန်ကကြတော့မှခိုးသားတွေကလည်းထွက်ပြေးတယ်ဗျ။ဒီယဟန္တာရဲ့တိကသမားတွေပြင်အောင်ဘယ်ခံနိုင်လဲ။ဒါကြောင့်မလို့ဒီလိုဒီခန္ဓာကိုယ်ပေါ်မှာလည်းနာကျင်တိုက်ခဲ့တာရှိတာလို့တက်တော့တက်တာလေးလည်းပဲသူကရှိတာ။ဒါကြောင့်မလို့တက်တော့တက်တာရှိတဲ့အချိန်မှာသောမနတဝေဒနာဖြစ်ပြောင်းပြီးတော့ကနာကျင်ကြခဲ့တဲ့အချိန်ကမှလည်းဒေါမနတဝေဒနာဖြစ်တာပါလေ။ဒါကြောင့်အခုဒီဆိုတဲ့သဘောကိုပြောမှဖြစ်ပါလေ။ဒါကြောင့်မလို့မိမိတို့ဒီဝေဒနာတွေကိုပေါ်တိုင်းပေါ်တိုင်းရှုမဲ့ဆိုရင်လည်းလောဘတရားစိတ်ဆိုတဲ့ကဝိပဿနာဖြစ်တယ်။ဒါကြောင့်မလို့ဝေဒနာ၅မျိုးကိုလည်းမိမိတို့တွန့်ကျင်နားလည်အောင်ခန္ဓာကိုယ်ပေါ်မှာပေါ်တိုင်းပေါ်တိုင်းနားပေါ်လာတဲ့ဝေဒနာဟာဒေါမနတဝေဒနာလားဒေါမနတဝေဒနာလားဥပ္ပေသလားခန္ဓာကိုယ်ပေါ်မှာပေါ်နေတာဒုက္ခလားဒုက္ခလားဘာလေးပေါ်ပေါ်ဆူဆူပေါက်ပေါက်အကယ်၍အတုတ်ချပဲဆိုရင်ဆရာတို့ဆရာစီဝကတို့ဖြစ်ပါမယ်ဆရာစီဝကဟာ
Tore Matandoga, sempre Mawine, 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 sempre စိတ်မပြောရတဲ့ဘောမနာတဝေဒနာနဲ့စိတ်ဆိုးစိတ်ညစ်ရတဲ့ဘဝကိုမကျင်တတ်တဲ့ဓမ္မနာတဝေဒနာတွေဆိုတာဟာလူလူရဲ့ထုံနာစင်နာအတိုင်းပုထုဆိုတဲ့ဓမ္မနာအတိုင်းဖြစ်နေအောင်မှာဖြစ်ပါဒါကြောင့်မလို့ဒီနေ့ဝေဒနာတွေကိုဆိုးဆိုးကောင်းကောင်းဆရာစီဝကလူအတုံးချတာမယ်ဆိုရင်မလွတ်တာအတုံးချတာမယ်ဆိုရင်ဆရာတို့ပုထုဖြစ်ပါလေဟောဒါကြောင့်မလို့ဒီဝေဒနာကိုလည်းစနစ်တကျအဲ့ဒီလ
fare, no? A punto Z. E a punto Z, allora se fa, ci deve ma, cosa non va? Lo fa musica, se la fa, e non va a si fare, eh? Se fa. Lo fa musica, e non va a fare, se fa. Cosa musica? Se fa. A punto Z, se la fa. Che non è lì, che non è lì. Ok, ok. A punto Z, se la fa, se la fa. Va bene? Se la fa, se la fa, adesso viene. Lo va a fa, se la fa. Lo va a fa. Dorada Mohada Napa Dalam Pedra Domodi and Nada Inga Puta The Metan about Chip Don Lira Nema Aru do Sesura, Senabara Munsiba. Any Aru do Sesura, Makom Lucia Dogi. Makom Lodomi Menu, Sola Sia Dogi. Makom Lodomi Menu, Kom Om Sia Dogi. Solo la madre si ha simulato, oh! Di Abu Musei sulle Dova, Musei Sheba, Dova Musei Sheba, Mora Musei Chiden Chiden, lei finisce, sei tanto fatto non ci vuole, ma lo fa non ci vuole, oh! Abu Musei Sheba, Dova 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 Chomi, they are the barbers. Pinna Sonara. Face the day of dinner, first in Hale, Pondra, Ojibido, Horada, Horada, Teresa, Horada, Singi, Horada, and Yutani Hielu, and Nidana, Wara, Pinara, Pinato, Hora. But a Masura, Divinani, Saki, Sigur Lady, Yoki, what? I don't know. Il pinna te amo, dillo, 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 ကျန်ရတာဘောဓဘာဝတွေကတော့အာဟုတုကိုဖြစ်များပါဘယ်မှာကတော့တဲ့အာဟုဆိုပရမတ်ပဲဖြစ်ဖြစ်ကုသိုလ်ပရမတ်ပဲဖြစ်ဖြစ်တိပ္ပံတိလို့ရှိရင်အာဟုပဲဘာလို့တာလို့ရှိတယ်ဟောတိအာဟုတုပဲဒီကဖြစ်အာဟုတုကုကုမချက်တဲ့အဖြစ်အာဟုတုကုကုပဲရရဖြစ်ဒါကြောင့်မလို့အာဟုတုကိုပဲပဲဆိုတာဟာ ဒါနဲ့အပိုင်းလိုက်အပြတ်ပြပိုင်းပြီးတော့ကဘယ်လိုမရဘူးဘယ်လိုနည်းငယ်လဲပြရလဲဆိုရင်တော့ဝိပဿနာဘာဝနာနဲ့ပြောရဝိပဿနာဆိုတာဘာလဲဝိဆိုတာအထုပဿနာဆိုတာရှုတယ်ဘယ်လိုမှရှုနေတာလဲကိုယ်ခန္ဓာကိုယ်မှာရှိနေတဲ့ပရမတ္ထတရားသုံးပါးကိုရှုတာစိတ်စဉ်စိတ်ရဒါဝိစိတ်စဉ်စိတ်ရကိုခန္ဓာကိုယ်လေးလက်ကျွန်တော်ခန္ဓာ၅ပါးလို့ရတာတရား၅ပါးဆက်ဟောဒါကြောင့်မလို့ စိတ်ကိုရှုရင်စိတ်ကဥပဒနာဖြစ်သွားတယ်အဲ့ဒီလိုဆက်လို့ကျင့်တယ်ဟုတ်ဘယ်လိုလောဘကိုလောဘဖြစ်တယ်လို့သိတယ်ဒါလို့ဆိုရင်ဒီမှာမသိဘူးဆိုရင်လောဘကတိတယ်မလို့ဒေါသကတိတယ်မလို့မောဟကတော့အဲ့မှာအတိခဲ့တယ်ဒါလို့ဆိုရင်ဒီမှာတတ်တဲ့ပုံစံတွေကတော့လောဘမှာတောင်မှငါပဲလောဘဖြစ်နေတယ်ရှစ်ခုကိုဆက်လို့တိအောင်တိသွားတယ်ဒါကြောင့်မလို့ဝေဒနာတွေကြီးငါ့ကိုပဲကြားတယ်ပါတယ်ဆို
lova mate tome natta lova la digu ce la le o tome natta lova la digu upekha lova la digu ce la le da giamo lova mi sei ce la le ce la le ce la le prima tu vira nari battuto tome natta vira nara lo tua ma tu be o ce lo เวทนาก็ตะคุบอ๋อมอมาก็เวทนาก็ตะคุบบาเลยล่ะเนาะตะคุบเลยだจากมรู้เสียรู้นี้เนี่ยเต็มเล็กเนี่ยจ้ะอ๋อโลภะมุสิทธิ์8ปาโหยืนเนี่ยอป้องลักษณะ4ขุเนี่ยอนุลักษณะ4ขุยืนเลยพี่แล้วมาโทสะมุสิทธิ์3ปาโหจ้ะတော့โทมนัตตะเวทนาเนี่ยปะ มอมุจาได้เชิงก็ปุพพะฐานเนี่ยปะเลยสุดတော့ดีเสียรู้อารมณ์ตัวได้7บาโหลักษณะเนี่ยปะเลยสุดนี้ได้จ้ะดาราเวทนาเลยไม่ตูโหลโลภะมุสิทธิ์มา7ขุเป้ว่าดีสุดาโหปฐมาต้องอเสร็จนี่แหละติโกဖြစ်ပါเลยเนาะดุติยาอันนี้เนี่ยเสียรู้โลภะมุสิทธิ์7บาโหลยังรู้ปะเลยสุด ဘာလို့လောဘမှုစိတ်ပါစစ်ခုကွဲပြားရတယ်လို့ဒီလိုရှိနေတယ်ဒိဋ္ဌိကတ္တံပယုတ်ဒိဋ္ဌိကတ္တဝိပယုတ်ကွဲပြားပါဘူးဟောဒါကြောင့်ဆရာတို့ဒီနေရာမှာအစက်ကလေးနဲ့ငါပြမယ်ဒီလိုပြမယ်ဒီလိုလေးပြမယ်ဟောဟောဒီလိုလေးပြမယ်အပေါင်းလက်ကနာမှာအပေါ်မှာအစက်ကလေးပါတယ်အနုလက်ကနာအပေါ်မှာအစက်ကလေးပါတယ်အဲ့ဒီအစက်ကလေးပါတယ် လောဘဘုဒိဋ္ဌိကတ္တံပေယုတ်လို့ဖတ်တယ်ဒိဋ္ဌိကတ္တံပေယုတ်လောဘဘုအစက်ကလေးမှာပါတဲ့လောဘဘုတော့ဒိဋ္ဌိကတ္တဝိပယုတ်လို့ဆရာတို့ဖတ်မှာဖြစ်ပါတယ်ဒိဋ္ဌိကတ္တဝိပယုတ်လို့ဒါလို့ဖတ်မှာဖြစ်ပါတော့ဒါကြောင့်မလို့အပေါင်းလက္ခဏာဝင်ရင်သောမနတ္တလို့ဆရာတို့တောပြီးပါတယ် ဒီလိုမှုစိတ်မှာအစက်ကလေးကိုမြင်တဲ့လောဘကိုဒိဋ္ဌိကတ္တံပေယုတ်ဖတ်ရမှာဖြစ်ပါတယ်ဒိဋ္ဌိကတ္တံပေယုတ်ဆိုတဲ့အဓိပ္ပာယ်ကအာဟုသူဖြစ်မှမတိပဲလို့အဓိပ္ပာယ်ရတယ်အာဟုသူဖြစ်မှမတိပဲအာဟုသူဖြစ်မှမတိတဲ့လောဘမတိသောလောဘလို့မှတ်ပြရအောင်နော်အာဟုသူဖြစ်မှမတိသောလောဘ နောက်ဒိဋ္ဌိကရဝိပယုဆိုတာအာဟုသောဖြစ်မှတိလျက်ရဲ့လောဘလို့အဓိပ္ပာယ်ကြတိလျက်နှစ်လောဘကဲလောဘဟာဘာကြောင့်မလို့ရှင်းပါခွင့်ရတယ်လို့ဆိုရင်ဝမ်းမြောက်ဝမ်းသာလောဘဟောဝမ်းသာတဲ့လောဘရှိတယ်ဝမ်းသာတဲ့လောဘဆိုတာရှိတယ်ဒါတွေဟာစာလုံးရုပ်နေလို့တော့မဖြစ်ပါဘူး မိမိစိတ်နဲ့မိမိပြန်ပြီးတော့စမ်းသပ်ကြည့်ပါဦးလောဘဆိုတာဘာလဲတဲ့အာယုတစ်ခုကိုမြင်လိုက်လို့ရှိရင်လိုချင်တတ်တဲ့ကတ်တွေတဘောတော့ပါဘူးလောဘဖြစ်ဥပမာဆိုလို့ရှိရင်မိမိကိုလာပြီးတော့ပါလက်ဆောင်ပစ္စည်းတစ်ခုပေါ့ပေးမယ်ပြောပါလက်ဆောင်ပစ္စည်းတစ်ခုကိုပေးတဲ့အချိန်ကျတော့အဲ့ဒီလက်ဆောင်ပစ္စည်းကခမရတာကတော့မများ เซเรย์ก็ปะปาละมาดิดาเมอะทุเทแท้ๆတော့ตีติจาแล้วတော့ไม่ตีเอ้อแล้วจี้มาได้เล็ดซองปานาญาโหเนี่ยแท้ๆจาတော့ไม่รู้จริงมุล่ะรู้จริงมาบ่รู้จริงนะอ๋อครับอําเภอนี่อลกายาครับโหดมาเวรแล้วเวรอ่ะไม่รู้จริงมุล่ะรู้จริงแท้ดาเมเซเรย์โหลอกตองปาเลยลูกตีได้การได้เลยเนี่ยเดี๋ยวไปรู้ผิดว่ะ ဘယ်လိုဝမ်းတာလဲအမေစားပါအောင်တော့ပါအမေစားလို့ပါလားချိုးလို့ပါလားဘယ်တော့မှမလေးဒီလိုပါတပည့်တပည့်ဖြစ်နေလို့ပါလားဟောကျွေးဝေးခြင်းတဲ့စိတ်တွေတခါလဲအဝတ်ကျွေးမလို့ပါဘူးလားမလို့ပါဘူးဘာလို့လုပ်ကြလဲအမေစားတယ်အဲဝမ်းတာလေဒီဘာလို့ဝမ်းတာလဲလိုချင်လို့လိုချင်တဲ့ဟာကျတဲ့တော်များတယ်ကိုယ့်ရဲ့ဘဝနဲ့ပါဝင်နေတဲ့ဟပ်ပြီးတော့ကြည့်အဲ့ဒါလို့ဆိုလို့ရှင် လိုတော့လိုချင်နေတယ်ဘယ်လိုလိုချင်တာလဲဝမ်းတာတဲ့လောဘဝမ်းကြောက်ဝမ်းတာလို့ရှင်ကဲလာပြီးတော့ဘယ်တော့လဲ
ไม่รู้ล่ะเออเด็กที่กระตันไปโลภะมาอ๋ออายุมากเลยไม่ติดหูอ๋อเออแล้วส่วนเนี่ย
သူတို့တွေအာဟုတို့သူစဲတွေကိုမကျွန်းတော့ဘူးလားကျွန်းပါတယ်ဒါတော့သိတိကတာဝိပယောဆိုတာပါလေရှိပါတယ်အပြည့်ရှိပါတိတယ်တိတယ်ကွာအော်ဒီအဲ့လိုလုပ်လို့ရှိရင်ငါမှာအာဟုဖြစ်တယ်တော့တိတယ်ဒါတော့အပြည့်ရှိမှတိတယ်ပုံကိုယ်တွေဟာသူစဲတွေနဲ့အပြည့်တဲ့အချိန်ခါမှာသူစဲတွေကကိုကျွန်းလို့မယ်ဆိုတာကမကျွန်းတော့ဘူးလားကျွန်းတော့ပါတယ်ကျွန်းတော့နေကျွန်းတော့ပါတယ်မတိဟုတ်ပြီအာဟုတို့ဖြစ်မှတည်သလားမသိဘူးလားသိပါတယ်သိတယ်เนาะသိလို့ရှိရင် तू ဒုစရိုက်တစ်ခုခုနဲ့ तू များအသက်တတ်ဖို့ तू များပစ္စည်းကိုခိုးဖို့နဲ့ကျုံရင်သိတဲ့ပုံပေါ်တရားကျွလွန်မဲ့ဖြစ်သလားမကျွလွန်မဲ့ဖြစ်သလားကျွလွန်မဲ့ဟုတ်ပြီအဘိဓမ္မာဆိုတာဒါပဲเนาะအဘိဓမ္မာမှာတယုတ်ဖက်တော့အကယ်၍သာဒိဋ္ဌိကတ္တံလို့တော့ဟောတာသိလျက်နဲ့မကျွလွန်တော့ဘူးလို့ဆိုရင်ဒီစိတ်ကိုဒီချက်ထဲမှာထားတော့ဒါလည်းအာဟုတ္တစိတ်ကိုထဲမှာထားတော့ဘူးဒိဋ္ဌိကတ္တဝိပ္ပယောအာဟုတ္တစိတ်ဆက်ဒါမှပါသလားပါပါတယ်ကျွလွန်နေမှာဇလို့ဆိုရင်ဆရာဘာကြောင့်ကျွလွန်တယ်လဲဆိုတော့နောက်တယုတ်ခွဲတဲ့အချိန်ကကြတော့အာဟုတ္တစိတ်ကြီးစိတ်ကြီးဖြစ်တဲ့အချိန်မှာမောဟအနည်းငယ်ပါရတဲ့အချိန်ကကြတော့စိတ်ကိုမထိတ်နဲ့ဒါလေသိရဲ့နော်တကယ်တည်းအဖို့တို့ဖြစ်မှာမသိဘူးလားသိပါပါတကယ်ကခုလို့ကျူးသေးတွေ့တဲ့အချိန်ကကြလို့ရှိရင် तू ကကိုယ့်ကိုယ်ကိုထိနေတာမထိနေမထိနေအဲ့ဒါဘာကြောင့်လဲဆိုတော့အဖို့ကိုသိတိုက်တိုက်တိုက်ကစိတ်ကိုထိနေနိုင်တဲ့ဥဒ္ဒစ္စဆိုတာပါတယ်နောက်ပိုင်းကျပြေးမယ်နော်သမာဓိမရဒါကြောင့်လို့ဆရာတို့စိတ်ကိုထိနေနိုင်တယ်ဆိုတာဒီတက္ကရာဆိုတာသမာဓိကိုရပြီးတဲ့ပုဂ္ဂိုလ်တွေဘယ်တော့မှမကျူးလို့ဟုတ်ပါဒါကြောင့်လို့ဒိဋ္ဌိကတဝိပယုတ်တမားလည်းပဲအာအာဟုတို့ပြမတိလီရဲ့နဲ့ကျွလွန်တဲ့ပုံကိုယ်လည်းမကျွလွန်ဘူးလားကျွလွန်ပါတယ်ကျွလွန်တာပဲလို့တက်လို့မှတ်ထားမယ်ကဲဒါလို့ဆိုရင်အာဟုတို့ပြမမတိတဲ့ပုံကိုယ်နဲ့တိတဲ့ပုံကိုယ်နဲ့ဟာဘယ်သူကပုံပြီးတော့အပြစ်ကြီးလိမ့်မယ်လို့ထင်တယ်လဲမတိတဲ့ပုံကိုယ်မတိတဲ့ပုံကိုယ်ဟောအာဟုတို့ပြမကိုမတိဘူးအဘအာဟုတို့ပြမကိုသိတယ်အဲ့ဒါလို့မသိတဲ့လူနဲ့သိတဲ့လူကအဲတခုခုကိုဒုစရိုက်ကိုကျွလွန်ရင်သူကဒီဂရီတော့မတူဘူးသူကနော်အနည်းငယ်ရရှိတယ်အဲ့တော့အဲ့ဒီလိုဒီဂရီမတူတဲ့အတွက်ကြောင့်အာဟုတို့ပြမမသိတဲ့ပုဂ္ဂိုလ်နဲ့သိလျက်နဲ့ကျွလွန်တဲ့ပုဂ္ဂိုလ်ကဘယ်သူကကိုအဖြစ်ကြီးလေးမယ်လို့ထင်တယ်လေသိလျက်နဲ့ကျွလွန်တဲ့ပုဂ္ဂိုလ်ကသိလျက်နဲ့ကျွလွန်တဲ့ပုဂ္ဂိုလ်ကသိလျက်နဲ့ကျွလွန်တဲ့ပုဂ္ဂိုလ်ကကျန်ရမြောက်တော့ရတယ်ဟုတ်ကုစရာရှိတော့တော့မတိတဲ့ပုဂ္ဂိုလ်ကပုံတည်စီနေတယ်ဟုတ်တိလေးရတဲ့လူတွေကအပြစ်နဲ့တော့မရဘူးလို့တော့ပုံအဲ့တော့ဆိုရင်တော့ဘယ်လိုပြောမလဲဒါလို့ဆိုရင်အာဟုတို့ဖြစ်မှမတိတဲ့ပုဂ္ဂိုလ်ကအပြစ်ပေါ်တယ်ဆိုရင်အဘိဓမ္မာသင်္ခါရလာမတက်တဲ့တော့မတိတာကပေါ့လေဘာလို့တော့အာဟုတို့ပေါ်တာပေါ့တော့ကိုယ်အပြစ်နဲ့မလာတဲ့လေဆိုတာအာဟုတို့တို့သိခြင်းလို့လာတဲ့လေဆိုတာကိုယ်အပြစ်ကြီးနေရောမတက်နဲ့တော့ဒါကိုဆရာဆရာပြောလို့လားတော့ဒါကြောင့်မလို့အာဟုတို့ပြန်မှမတိတဲ့ပုဂ္ဂိုလ်ကကိုယ်အပြစ်ကြီးနေတယ်နော်ဘာဖြစ်လို့လဲဆိုရင်တဲ့ဥပမာတဲ့တာမူရဲရဲလေးကိုဗရမညာလေးလို့ထင်တယ်ကလေးကနော်အင်မတန်ပူချစ်ပြီးတော့နေတဲ့တာမူဓုံးကလေးကိုရဲတော့နေတဲ့တာမူဓုံးလေးကိုဗရဏာလေးလို့ခြင်းတဲ့ပူတယ်လို့ဆိုတဲ့တန်လုံးလေးကမသိဘူးကြည့်ကြံရဲ့ညမှာလုကိုင်းအားရပါရဗရဏာကတော့ကောက်ပါမှာဆိုတာမဆုံးဘူးလားဆုံးပါရဲ့ဩပူတယ်ဒီဟာတန်လုံးကလေးပဲလို့သိတဲ့ပုဂ္ဂိုလ်ကကြံတော့လုကိုင်းဘူးဝိတ်ကလေးပါဩအပူတဲ့တော့တလို့တလို့ဒီမလို့လားဒါတော့ဩဒါကြောင့်လို့အာဟုတို့ဖြစ်မှမသိဘူးဆိုတဲ့ပုဂ္ဂိုလ်ကလုံရင်ပဲနဲ့နဲ့လုကိုင်းပါတွေ့မဆောင်လုကိုင်းပါဘယ်တော့မှအာမေကတရားတော်ကြီးကဘာလို့လဲဒါအာဟုတို့ဖြစ်တယ်လို့သူသိသလားမသိဘူးသိမှမသိပဲမသိတဲ့ပုဂ္ဂိုလ်ကတွေ့တိုင်းဘာလို့ရှောင်းမလားရှောင်းရှောင်းသိတဲ့ပုဂ္ဂိုလ်ကြတော့မတတ်တာလို့ဒါလုံးရှင်လို့တယ်တတ်တာရင်ရှောင်းတယ်ဟောဒါကြောင့်မလို့တကယ်နေပဲမှာတချို့ကသူ့ပဲတိတိကြီးလောက်ကအကြည့်တာပေါ့ဒါလောကလည်းပဲတော့ဟုတ်တာပေါ့ဟုတ်လားလူရတာဆဲလေတော့တဲ့ဘုရားအရေးယူမယ်ဆိုတော့အရေးယူရတာဘာလို့လဲဒီကမိဒ္ဒဌာန
ဒီညာရသေးတယ်လေဒီနေ့ကစားချက်ဖြည်းလေးမတော့တာတော့ရေးယူမယ်ကျင်းရာပြီးမှတောင်းရင်တော့ဘာလို့လဲလေဒီလိုနဲ့သွားပြန်မနိုင်ရှင်เนาะတမောင်းတမောင်းတကယ်လို့မနိုင်ရှင်တောင်းလို့တိလေးရက်တုန်းကပုံကအပြစ်နည်းနည်းပေါ်လုံးဝပြောသွားတာမဟုတ်ဘူးเนาะတို့တော့ဒိဋ္ဌိကတဝိပယုတ္တမရှင်ဖြစ်တာဟဲ့အဘိဓမ္မာတတ်တတ်လို့ရှင်စက်တောင်တတ်တယ်ဟဲ့တို့တော့ရားပြီလို့တော့သွားမှာလို့ ဒိဋ္ဌိကတံပေယောလောဘဒိဋ္ဌိကတဝိပယောလောဘရေနှစ်မျိုးပွဲပါတယ်ဒါကြောင့်အစစ်ကလေးပါတယ်လောဘကိုဆိုဒိဋ္ဌိကတံပေယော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 ဒိ
ဘာလို့လဲဆိုဆို
ကျင်းရပါဘာလို့နဲ့ဆိုတဲ့လက်ရှင်ခံစားမှုကိုပြတယ်ကိုကြောင့်နော်ဒါကြောင့်မလို့စာမေးမှာတောင်ပါလိမ့်တယ်အသက်ွယ်တချီဘူးကြာရတော့အခါဆိုတော့တချီရဲ့ဆရာကလည်းအသက်ွယ်ပြတယ်နော်ကိုမာလည်းအသက်ွယ်ဝေဒနာလေးရဲ့ခံစားမှုတွေရှိတယ်ဆိုပြည့်လက်ကိုလမ်းပြီးတော့တပည့်တွေမှာနော်ဒီအသက်ွယ်တဲ့တချင်းဆိုရင်ကိုယ်လက်ွယ်တော့ကမှာပြည့်လက်ကိုလမ်းပြီးတော့နော်တချင်းတွေကဝေဒနာကလည်းသွားတယ
ုံးလို့ဆိုလို့ရှိရင်ငေါနာပါပြင်းသေးမဘာဝေဒနာလေးဆိုတော့ဩဘာဝေဒနာလေးဆရာရှားကြည့်တယ်ဩဒါဟာပျော်ပျော်ပါပါနေခြင်းပဲဟာကောမနတ်ငှက်ဖြစ်တဲ့တိုင်းနဲ့လားခြင်းလဲအမေသူကငှက်ဖြစ်တဲ့တိုင်းနဲ့တော့လောဘကောမနတ်တာဖြစ်ပေါ်အဲ့မှာတရိစ္ဆာန်ကိုဖြစ်တာပေါ့နော်အာမကျင့်တတ်တာလေးဆိုရင်ကောမနတ်တာဩဒါလေးဒီပေါ့ဖြစ်တော့ဒါပေမဲ့ဆရာလေးကတခါတည်းအကြလို့ရှိခုခဲ့တဲ့ခြင်းလေးနားမလဲနားမလဲတဲ့ခြင်းကြောင့်တနည်းကြတော့ပြန်သွားပါဆိုတော့ဒီမှာဆရာဘာလဲဆိုလို့ရှိရင်တချင်းသာခုနာတယ်အတောင်မှရှိရင်မင်းစီကိုမင်းစီကိုဒီအစုံတော့ဘာဝိသနာကိုဆိုရတာလဲဆရာတည့်ရဖွယ်တာဟုတ်ဩနောက်ကြတော့လူဆိုတော့အတောင်မှမရှိတဲ့ဘူးနော်အတောင်မှမရှိတဲ့အချိန်မှာကြတော့အတောင်မှသာရှိရင်ငါမင်းစီကိုဒါမှအတောင်မှမရှိတော့ပက်လက်လာပြီးတော့ဟောဘောမနတ်တော့ဘူးလားသူစီးရနေတာဘူးတော့ပေါ်လို့ရတယ်နော်ဘယ်တစ်ခြင်းမဆိုနော်ညာမှာသောဝေဒနာတွေကိုဘလို့ပဲဆုံးပြီးအောင်ပြီဆိုဆိုဝေဒနာကိုတိတ်ဆောက်ရတယ်ဘုရားဆရာလည်းတိတ်နားမလဲလက်တစ်ခြင်းစာဝင်ပြီးခါရအောင်လည်းနော်အဲ့တစ်ခြင်းသူရဲ့ဝေဒနာဆိုတာတခါတည်းတစ်ခြင်းဆိုလို့ရှိရင်လေးလေးပဲပဲတခါတည်းမျက်နာပြီးသားလေးနဲ့အင်းစီဘုရားဆုံးပြီးအောင်တယ်အတော်မဆိုမင်းစီကိုမင်းစီပါဝေဒနာတော့ကဆုံးပြီးအောင်ကြည့်တယ်နော်တော့ဘုကေတစ်ခြင်းကမလွယ်ဆရာတချင်းတွေကိုလည်းကြောင်းပြန်ကြရတယ်။ဆရာကခိုင်းစားဆိုတဲ့တချင်းနဲ့မှာဘာကြလဲဆိုရင်အချက်ကူးလေးကိုဥချရင်ပွားပေါက်ပဲပွားပေါက်တခါဖွင့်အချက်ကူးလေးကိုဥချရင်ပွားပေါက်ပဲပါးလေးတချင်းသက်တယ်။လက်နဲ့ကြမ်းကြမ်းမှမှအချက်ကူးကိုဟောဥချရင်ပွားပေါက်ပဲဆိုတာမဖြစ်နိုင်ဘူး။အဲ့ဒါဆရာကတကယ်ကြီးတော့ပြောင်းတော့ဒီတချင်းကိုခေါ်လာတော့ငါတော့အချင်းကူးလေးကိုဥချံတော့တော့ခဲ့ပဲတဲ့ဟာဆရာဥချက်တပြည့်တော့မလို့ပြောတာဘာလို့ဆရာတို့ကတော့မင်းပါဥချက်တပြည့်တယ်ဆိုတာရှိတယ်အပေါ်တော့ပေါ်လေးဘာလေးညာလေးဝဲလို့ရတယ်เนาะဟိုမင်းရဲ့အဲ့တော့သူကချက်ကူးလေးနဲ့ဥချက်တပြည့်တယ်တော့တော့မယ်လို့ဆိုတော့စက်ထားတယ်ဆရာကအချင်းကူးလေးကိုဥချံရောတော့တယ်ဘာဝေဒနာမှမဖြစ်တော့ဘူးဆရာကเนาะတော်တော့တော့ခုချက်လည်းပြေတော့ဘောသူတော့မနတ်တယ်ကွာမာလက်ဖြစ်တော့တယ်တက်လို့ဒါမှမဟုတ်ဒီဆရာတို့ဒီတချင်းလေးပါလေးဆိုးလဲဆိုတာလေဒီဝိဒနာ၅မျိုးနဲ့မလွတ်ပါဘူးနော်ဒီဝိဒနာ၅မျိုးကိုပဲခေါ်ကြည့်တယ်များတော့ဒီတော့ဓောမနတ်တာဝိဒနာစက်ထားများတော့နော်ပျော်တာပါလားဒါလည်းဒီဓောမနတ်တာဝိဒနာလေးပေါ့ဒီလိုသဘောမျိုးလေးပေါ့အမင်းမင်းနဲ့ဘယ်မှာသွားပြီးတော့ကမောရတဲ့ပန်းရတဲ့ဆိုင်ကလေးတော့ကဆရာတို့ဒုက္ခဝိဒနာပေါ့နော်ကြာကြည့်တော့ဆိုရင်တီဗီကိုအပြစ်တမလာတရားခွင့်ကြီးအားလို့မဖြစ်ဘူးနော်။ကဲဒါကြောင့်မလို့ဒီဟာဆရာတို့ကအားတေသာတိကဆိုတာဗာလေ။ဘုရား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 ။အာတေသာရိကလောဘလို့ခေါ်တယ်။ဥပမာဆိုလို့ရှိရင်ပေါ့ဆရာတို့ဖဲမှာကစားရှင်ဘူးပေါ့။အားရတဲ့အချိန်မှာကြာလို့ရှိရင်တော့ဝါဒီနေ့ဖဲကစားတော့ဝါဒီကွာငါဒီကောက်လာစားမှာမင်းကတူတော်ကောင်းကြီးတော့ပြေးစားမှာလေ။လက်ပြင်ကဖြစ်မဲ့ဖရာကုန်ကြီးကလေးကြာနေတာပဲ။တောက်ဆရာရှင်တောက်စားမှာဝါသူ့ဘဝကလာစားမှာဆိုတော့ပါသွားလား။အဲ့တော့ဘယ်လိုခေါ်ရလဲ။အားတေသာရိကလောဘပါတာ။တခါတည်းလေးဇာတ်ဘုရားမှာလည်းဥပမာဆိုလို့ရှိရင်ပေါ့ကောင်းတယ်ဟာမှာလေကိုယ်ဘာနဲ့ကိုနောက်ပိုင်းကြလို့ရှိရင်ကောင်းတဲ့စိတ်တွေမလဲကိုယ်ဘာနဲ့ကိုလောက်တယ်လို့သူတော်ဘာတိုက်ဆုံးလို့လည်းလောက်ရတာပဲကဲဒါလို့ဆိုရင်ဆရာအရင်ရဲ့ကတော့ဒီမှာဖရာမဟုတ်တဲ့အတွက်ကြောင့်မသိဘူးဒီမှာတက်နေတဲ့ပုံပုံလေးကိုမြင်တယ်ဆရာကဒီကိုအပြိဓမ္မာလာတဲ့ကအာတင်္ဂါရိကနဲ့လာလာတင်္ဂါရိကနဲ့လာလာအာတင်္ဂါရိကအော်ဟောတင်္ဂါရိကနဲ့လာလို့ဆိုရင်ဘယ်လိုဖြစ်လဲအမေကြီးကတိုက်ဆုံးလို့ဖွဲခေါ်လာတော့တက်ချင်မှုကဒါလေးပြင်လိုက်တာဆိုတော့
ဒီလိုသဘောတည်းအောင်ပါဒါပေမဲ့အဲ့ဒီနာရီကတတိနာရီကဆိုတာလည်းမူတည်မဟုတ်သေးဘူးလေအောင်းနေတာဘာလို့လဲဆိုရင်ဆရာတင်နာကတင်းနေကြတဲ့ခဏကျတော့ကိုရင်းအတော်တယောက်ကဆရာတို့သူ့တူမလေးကိုလာတော့ဆရာကြောက်အောင်ပြီးတယ်မှာကဲလာပြီးတော့အဲ့ဆရာရဲ့တူမလေးကဒီမှာကြောက်လာအပြေးတာနော်ဒီကိထားလိုက်ထားလိုက်ဆိုတော့ကျမတို့လည်းနားထောင်ရလားဆရာလည်းကြောက်အပ်တယ်ဘောကျွန်တော်တို့ဒီမှာလောကီတွေကြောက်အပ်တယ်သူကြောက်အပ်တယ်မရှိပါဘူးဗျာနားထောင်ပါဆိုတော့ဆရာအပြေးတမလေးကြောင်းနေဟောတော့ပြောလိုက်တဲ့ချိန်ကျတော့အတော်လုပ်တယ်ကွာ။နောက်တက်တဲ့ချိန်ကျတော့သူမတယောက်ကမလာတော့ဘူးအတော်ကြီးတယ်။အဲ့တော့တကယ်တော့ဒီသူမတယောက်ကတာတိခါတိကကလိုက်တာ။ဩော်လေအာတိခါတိကလိုက်တာနော်။ဒါအတော်ကတက်ဖို့လို့ပေါ်လာတာမဟုတ်ဘူး။အဲ့တော့ဒါကြောင့်မလို့ငဘိုးကလေးကတော့သူများဆွဲပြီးတော့ခေါ်လို့လိုက်တာပါပဲဒီမှာ။အဲ့တော့ခေါ်တဲ့လူကတာတိခါတိကပြီးမခေါ်ခါရတဲ့လူကအတိခါတိကဖြစ်ဖြစ်ဖြစ်နေတာဒါကြောင့်အဲ့လိုလေမှတ်တော့ဘုရားဒုက္ခတော့ရောက်ပြီငါလာခြင်းတော့ဘုရားတကယ်ကြီးကလာလေငါတော့ပါအောင်ဆိုထားတော့ငါတော့တာတိခါတိကကြီးဆိုတော့သိမ့်မနှိပ်ပါလားဟေးဒီလိုမဟုတ်ဘူးနော်သိမ့်ဆိုတာခုအတိခါတိကဖြစ်ပြီမလို့တော့ကြာတာတိခါတိကဖြစ်ဖြစ်ဖြစ်တာပဲခုဆိုလို့ကဘုသောတော့စိတ်ပါနေမလို့စိတ်ပါဒီပါစိတ်မပါတာကိုတာတိခါတိကစိတ်ပါတာကိုထားရအောင်ဟုတ်ကိုယ်စိတ်မှာရှိနေတာလေသိဖို့သူရဲ့ဝေါ်ဟာရတဲ့ဒါတောင်းစီတောင်းစီကတော့တလုံးနဲ့ပဲပြောပြီးတော့အပြင်မှာညှို့တော့ငါစိတ်မပါပါဘူးကွာအဲအမေမင်းခေါ်လို့လိုက်လာရပါလေကွာဒီလိုဘယ်လိုပဲပြောပြောစိတ်မပါဘူးဆိုရင်တတိခါလေးကသဘောလည်းတရားလေစိတ်ပါလည်းပါရင်အာတိခါလေးကသဘောဖြစ်တယ်ကဲဒါလို့ဆိုရင်လည်းအာဟုတို့တစ်ခုကိုအာတိခါလေးကဆိုတဲ့စိတ်ပါလည်းပါလွတ်တာနဲ့စိတ်မပါလည်းလွတ်တာနဲ့ဒုစရိုက်တစ်ခုကျုပ်လို့နေတဲ့ဘသူကပုံပြီးတော့အပြစ်ကြီးလေးတဲ့ကချင်းမလဲဘသူကပုံအပြစ်ကြီးလေးမဲ့ချင်းမလဲအာတိဃာတိကဆိုရင်ပတ်ပါလေနော်ဒါကြောင့်မို့ဒုစရိုက်တစ်ခုကိုကျုပ်လို့နေနေရမှာအဲ့တော့အပြစ်ကြီးမှန်မှသိရင်စိတ်မပါတာပါလို့ပေါ့နော်အဲ့ဒီကတော့ဘယ်လိုသိကြည့်လဲတော့လူကြီးကြီးဆိုအဲ့ဒီငယ်အပြင်မှာတော့ပွားမတော့နဲ့နော်ဆရာပြောတာအားလုံးမဖြစ်ဘူးတော့လည်းနည်းနည်းပေါ့တာလည်းပြောတာနော်လုံးဝထွက်တော့မှာမဟုတ်ဘူးဒါကြောင့်မလို့အတိဃာရိကသတိဃာရိကဆိုရင်လည်းဆရာကဒီမှာအတိဃာရိကသတိဃာရိကကိုမှတ်ရေးထားနော်ရေးထားလို့ရှိရင်တဲ့ဒီမှာအဲ့ဒီအတိဃာရိကမှာဒီမှာပါတယ်ဒီမှာထပ်ပြီးတော့အဒီမှာလည်းအပါတယ်ဒီမှာလည်းအပါတယ်ဒီမှာလည်းအပါတယ်အမပါတော့ဘူးဆိုရင်ဒီမှာချက်ချင်းနဲ့ကတ်ထားဟုတ်ဒါကြောင့်မို့ဘောမှာဟောအသင်္ခါရိကမရှိဘူးဟောညီရုပ်ရဲ့တာဆိုတာလည်းဒီမှာလည်းတာပါလည်းတာပါလည်းတာပါထပ်မရေးဘူးဆရာကြီးပြောနေတာမပါတဲ့ဟာကိုတက်ချီကလေးခတ်ထားတယ်ဒါကြောင့်မို့ဒါတာမရှိဘူးကြီးလိုက်တာနဲ့လောဘမှုစိတ်၈ပါးမှာဟောစိတ်ပါလည်းပါလောဘကိုယ်ဘာပဲကိုလို့ဖြစ်ပေါ်လာတဲ့လောဘရှိလားရှိပါဘူးအပေါ်က၄ခုဒီဖြစ်ပါတယ်ဒါပါလည်းပါဖြစ်ပေါ်လာတဲ့လောဘအောက်က၄ခုဒီကိုဘာပဲကိုလို့ဖြစ်ပေါ်လာတဲ့လောဘလို့နှစ်မျိုးပဲပါတယ်ဒီနေရာမှာလဲဒေါ်လာပါတယ်နှစ်မျိုးပဲပါတယ်ဒါကြောင့်မို့ဒေါ်လာမှာကိုဟာကိုဖြစ်တဲ့ဒေါ်လာသူများရောက်ဖြစ်တဲ့ဒေါ်လာဟောနှစ်မျိုးရှိတာဝေဒနာလေးတော့သူကသူလားသူလေဘာပြောတာမိမိပါမိမိဖြစ်တဲ့အတ္တဂါရိကဟောတာသူတော်ဘာတိုင်းတို့ဖြစ်ပေါ်လာတဲ့ဒါတော့ဘယ်သူပွဲပါလဲပွဲပါလေပါပြီနော်မောဟဟာရကအာယဝိသဘောအမှန်ကိုမသိတဲ့ဆိုတဲ့အကြောင်းသူများတိုက်ထုတ်တဲ့သဘောလေးမပါဘူးဘောဟကိုဖြစ်တဲ့သဘောလေးမပါဘူးဒါကြောင့်အတ္တဂါရိကမောဟတတ္တဂါရိကမောဟသူမရှိပါဘူးနော်အဲ့ဒါလို့လေးဆရာတို့ပြောခွဲပါဒါကြောင့်ဒီနေရာမှာလောဘမှုစိတ်ရှိပါဦးအင်းဆုံးတင်မယ်ဆိုရင်လောဘမှုစိတ်ဟာမူလကလုံးနဲ့ကနေဘာလို့ရှစ်ပါးခွဲရတယ်လဲဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တဲ့လောဘဝမ်းမသာတဲ့လောဘရဲ့လို့နှစ်မျိုးပွဲသွားတယ်နောက်တစ်ခါဒိဋ္ဌိကတ္တာပြောဆိုအမှုတို့ပြမမသိတဲ့လောဘကဒိဋ္ဌိဒိဋ္ဌိကတ္တဝိညာဉ်ဆိုတာအမှုတို့ပြမသိတဲ့လောဘကဒေကအတ္တဉာဏ်ကလောဘကဒေကတတ္တဉာဏ်ကလောဘက၄ခုဖြစ်တဲ့အတွက်ကြောင့်
Roba musetti, mura da male a nevi doba, se ne fate male. Che se va così. E rido, abita male, vuote lo cine, mi viro di tappo, che è muga, gli dire. De nada, parigiati. Parigiati, che nada, parigiati. De nada, abita male, lo cine, te lo ti daga, tutta la mia. E rido, tutta la mia, ti vedo se ti aia, sei la mia. อ๋อเสร็จแล้วตรงนั้นก็เสร็จแล้วพี่เรามาภาวนาเนี่ยอย่างเงี้ยเราเสร็จแล้วเนี่ยเนาะเสร็จแล้วเนี่ยมาอันนี้เราเรียนไม่ได้มาเลยมาแค่เดียวสุดละอ่ะตั้งสติชีวิตอ่ะที่เราไม่ได้มาเลยตั้งสติชีวิตเอ้าเราต้องสู้อยู่เสร็จแล้วสู้อยู่ที่สู้อยู่สู้อยู่ไม่รู้เสร็จแล้ว อะไรแบบนี้อ่ะอะไรแบบนี้เราจะมายินเสียงเนี่ยเนี่ยอ๋อแต่เราไม่รู้เสียงว่าอาจจะใจเกี่ยวเนี่ยต้องอยู่ต้องอยู่เต็มวันเลยสู้อยู่อะไรแบบยินเสียงเอ้ยผู้เสียสู้อยู่อะไรแบบนี้แต่เราจะยินเราไม่รู้ว่าเราตั้งเสียงไม่รู้สู้อะไรสู้ยินเสียงเราผู้เวลาเราเป็นอะไรสิ่งใด อ้าวโยบาวิรณะเนี่ยอ้าวโยบาวิรณะโอ้แม่ก้าววิรณะอู้ก้าววิรณะโลก้าววิรณะเราสรุปชี้เงี้ยเสียอะไรพี่น้องครับดีโลเวรณะเลยโวดีโลสาเลยเช็ดเลยไงเลขนาเนี่ยจ้าอยู่เนี่ยตีมาละเลขนาอยู่เนี่ยจ้าละเนี่ยบุรุษโซดาบละ ต้องเป็นนาตาเลยจำทันบ้านเลยกูอยากบ้านเลย
ဆိုရင်ဝေဒနာကစာဖို့ပဲအပေါင်းဝေဒနာကိုမြင်ရင်အပေါင်းဝေဒနာကိုတို့ဒီတင်နာတော့တော့လေဘာလို့စရာတင်နာတူမှာပြောလဲအပေါင်းဝေဒနာကိုမြင်ရင်လို့ဆိုတော့သူကပါလိုက်ဆိုအပေါင်းဝေဒနာကိုမြင်ရင်အဲ့သူကလိုက်ဆိုဒီတင်နာကလိုက်ဆိုတော့အပေါင်းဝေဒနာကိုမြင်တော့တာဆိုတော့ဒီတင်နာအတော်ဆုံးပဲစရာတင်နေတယ်ဒီပြန်တင်နာရောက်ရင်လည်းဒီလိုမပြောပါဘူးတကယ်ပေါ်ပြောပါတော့လားနော်ကဲအပေါင်းဝေဒနာကိုမြင်ရင်အပေါင်းဝေဒနာသောဘောမနာတာဘောဒေဝိတနာတမေယော
ဒီကနေ့အာဟုဆိုတဲ့ဆန္ဒပါမှာလောဘမှုစိတ်ရှိပါရဲ့ဆိုယူကဲ
ဒီလိုဆိုရင်တော့ဒီကလေး